ခက်ခဲတွေကတော့အများကြီးပေါ့နော်ဟိုတိတဲ့အတိုင်းဒီဘက်ခေတ်ကပိုဆိုးတယ်နောက်ပြီးတော့အဲ့လိုမျိုးဟိုအကာအကွယ်မရှိလို့ရှင်အကာအကွယ်မရှိတော့အဲ့လိုယောက်ျားသားပေါ့နော်အဲ့လိုအဖေတွေဘာမှမရှိဘူးဘာညာတိလို့ရှင်နည်းနည်းလို့ခေါမလဲကြီးတယ်လို့ရွဲတယ်လို့ပေါ့နော်အဲ့လိုထားလေးလည်းရှိရဲနောက်ပြီးတော့ညီမပွဲတွေဘာတွားလို့ရှင်လဲခါကြရတချင်းဆိုကြီးတိတ်မရှိတော့ဘူးအဲ့လိုမျိုးတွေအောင်ဖြစ်တယ်ဟောလို့ဆိုတော့တချင်းဆိုနေနဲ့တက်ပြီးတော့ဖတ်တာတို့အဲ့လိုမျိုးခါကြအနန်းတော့ခံရတဲ့အဆင်ဖြစ်သွားဘူးတဲ့အဲ့ဒီတော့ဆိုရှင်အရန်လေတချင်းလုံးဝမဆိုချင်တော့ဘူးအဲ့လိုအခက်အခဲမျိုးလည်းကြုံရတယ်ပေါ့နော်ဆိုတော့အရန်တော့ခက်ခဲတယ်ဒီလောကမှာလေဟိုထင်သလောက်မလွယ်ကူဟုတ်ဆိုတော့ဒီမှာဒါပြောခက်ခဲဆိုတယောက်တည်းတည်းတော့မလားရသေးဘူးဘာလို့လဲဆိုတော့ကိုယ့်ကောင်မှပြန်နေရတာအမြင်မရောက်သေးဘူးဆိုတော့ဟုတ်အောက်ကအထုပ်ကြီးတွေပါကြီးမဆွဲနိုင်ဘူးဆွဲနိုင်သေးဘူးဒီကောင်ကပြန်ပြီးတော့ဟိုတူတူနေပေါ့နော်ပြန်ပြီးတော့ခုရောမဆန်တာတွေပြည့်တယ်မပြည့်သေးပါဘူးမပြည့်သေးပါဘူးဆိုတော့မိဘကိုဒီထက်ပို့ပြီးတော့ဟိုကောင်းမွန်ထားခြင်းနဲ့ပေါ့ညီမဒီတိုက်ခန်းတဲ့နေနေရဆိုအခုလောလောဆယ်တိုက်ခန်းရမနေခြင်းဘူးလို့ channel ဝင်နေနေပေါ့နော်အမေကဒူးလည်းမကောင်းတော့အဲ့လိုမျိုးအမေတော့ပဲတခြားတော့ပြန်ကြည့်ပေးနေရပါပေါ့နော်ကြံကတော့ဟုတ်ကြံကတော့ပြင်ဦးတွင်နဲ့19လမ်းမတက်နဲ့နှစ်ခုတည်းကအနည်းငယ်ရွေးနေရတယ်ဟုတ်ဟုတ်တက်တက်ကတော့လောလောဆယ်တော့ပြောတယ်ကြံရမတက်နေရရှိဖို့နေနေတယ်ဟုတ်ကျင်းနေပါတယ်ဟုတ်ကျင်းနေတယ်ကတော့ဟိုကြံဒါနေပြီဆိုတော့ကင်သာမှုလေးကြောင်းပဲပါတချို့ကတော့ဒါကြံသားလေးဆိုကြံမှုရနေပြီလေကျွန်တော်ကကြံမှုတွေရနေပြီရတယ်ရတယ်ဆိုတော့အခုဒီရပိုင်းဆိုပြတဲ့ပွဲတောက်လျှောက်မှာတကြံတချင်းလေးတွေဆိုပြတယ်ဟုတ်မေလေးထွက်ထားတဲ့တကြံချင်းပေါ့နော်ဘယ်သူမှကြီးမဆိုင်တဲ့တကြံချင်းလေးဆိုပြတယ်ဟုတ်အမေလေးဒီနေ့ဒီချိန်လေးအပင်အချစ်ခင်တဲ့ပြည်သက်အားလုံးကိုကျေးဇူးများကြီးတင်ပါတယ်လို့အကောင်းဆုံးဆက်လက်ပြီးတော့ကြိုးစားပါမယ်လို့ MC လည်းကျေးဇူးတင်ပါတယ်ရှင့်